မင်္ဂလာပါရှင်အလဲပဲရုပ်သံရဲ့ဇန်နဝါရီလ9ရက်နေ့ညဝိုင်းတိုင်းစီစဉ်တိုက်ထုတ်လွှင့်မှုစတင်ပါတော့မယ်ဒီကနေ့သတင်းတွေကတော့မြမစီဝိုင်းဘန်တွေမှာဘူချိုအောင်ဆန်းပုံပါတထောင်ကျပ်တန်ငွေဆက်ကူတွေစတင်လဲလှယ်ပေးခဲ့ပြီးလာရောက်လဲလှယ်သူတွေများပြားခဲ့တယ်ဆိုတဲ့သတင်း2020နှစ်သစ်မှာအာရင်အသက်စိတ်သက်လူသက်နီလန်းသစ်တွေနဲ့ငင်းချင်းလုပ်ငန်းစဉ်အကောင့်ထဲပေါ်ကြဖို့ RCSS SSA ဥက္ကဋ္ဌဗိုလ်ချုပ်ကြီး Jurassic တိုက်တွန်းနေဆိုတဲ့သတင်းတရုတ်ဆောင်မူအောင်ရဲ့အမှုဇန်နဝါရီလ29ရက်နေ့မှာစတင်စစ်ဆေးမှာဖြစ်ပြီးအမှုကိုရပ်ပေါင်း180အတွင်းအပြီးစစ်ဆေးမယ်ဆိုတဲ့သတင်းစာရှိသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဥဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါမယ်မြမစီဝါရေးဘန်တွေမှာပူကျော်အောင်စမ်းပုံပါတထောင်ကျပ်တန်ငွေဆက်ကူတွေစတင်လဲလှယ်ပေးခဲ့ပြီးလာရောက်လဲလှယ်သူတွေများပြားခဲ့တဲ့ဆွေသတင်းကိုတင်ဆက်ပေးပါမယ်ပူကျော်အောင်စမ်းပုံပါတထောင်ကျပ်တန်ငွေဆက်ကူတွေကိုမြမစီဝါရေးဘန်တွေမှာဇန်နဝါရီလ9ရက်နေ့မနက်ပိုင်းကစတင်ပြီးလဲလှယ်ပေးခဲ့ရာလာရောက်လဲလှယ်သူတွေများပြားခဲ့ပါတယ်ဒီပြည်တော်ရှိမြမစီပွားရေးဘဏ်မှာတော့ဇန်နဝါရီလ9ရက်မနေ့ပိုင်းကဗိုလ်ချုပ်အောင်ဆန်းရုပ်ပုံနဲ့ထုတ်ဝေတဲ့ကျပ်တထောင်နံငွေစက်ကူတွေကိုတအုပ်ကို9ရွက်လုံးနဲ့လဲလှယ်ပေးခဲ့ပြီးလာရောက်လဲလှယ်သူများပြားနေရလို့သိရပါတယ်။ငွေစက်ကူများကိုလဲလှယ်လူသူများအနေဖြင့်ပထမဦးစွာဘဏ်မှာစာရင်းပေးသွင်းရပြီးငွေလဲကောင်တာသို့တွားရောက်လဲလှယ်ရကြောင်းငွေစက်ကူလာရောက်လဲလှယ်သူများ၏ပြောဆိုချက်အရသိရပါတယ်။ကျောင်းမျိုးမှာတော့ပန်စရယ်လန်ရှိမြမစီဝါရေးပန်နှစ်မှာတအုပ်ကို9ရွက်နှုန်းဖြင့်လဲလှယ်ပေးနေပြီးစေဝင်စားလာရောက်လဲလှယ်သူများပြားနေရလို့သိရပါတယ်။ဗိုလ်ချုပ်ဆန်းပုံမှာတထောင်နံချက်ငွေဆက်ကူများလာရောက်လဲလှယ်ခဲ့သူတအုပ်ကအခုလိုပဲပြောပါရစေ။ပတ်ပြီးဆိုတော့ဒီကျင်းတဲ့ဆန္ဒရှိတာနဲ့ဒီလိုလာတော့ပန်ဘန်ဝဲနှစ်ပေါ့အဲ့မဲ့လာလိုက်တော့ဟိုတန်းစီစင်းနေပေါ့ငယ်ရရှင်ကြည့်လိုက်မယ်ဆိုဒီမနိုင်ငံတွေမှာလည်းဘယ်နိုင်ငံမဆိုပေါ့သူတို့ရဲ့နိုင်ငံခေါင်းဆောင်ပါတယ်လို့ကျွန်တော်တို့နိုင်ငံမှာလည်းမြန်မာဒီလိုပတ်စံနေများတော့ကျွန်တော်ရန်ဝန်တာပါတယ်။ဘာပဲဝန်တာတာပါလိပြောတာပေါ့။စကားလိုက်ဒေသကြီးမုံရခရိုင်မုံရမျိုးရှိမြန်မာစီးပွားရေးဘဏ်ခွင်မှာဗိုလ်ချုပ်ဆန်းပုံပါထောင်နှံချက်ငွေစက်ကူများလဲလှယ်ပေးရမှာလဲလာရောက်စီတန်းလဲလှယ်သူများပြားနေရလို့သိရပါတယ်။ငွေစက်ကူတထောင်နှံကိုလဲလှယ်လူသူများအနေဖြင့်တအုပ်ကိုတရနှုံးသာလဲလှယ်ပေးခဲ့ပြီးပန်းအောင်ဆောင်ရွက်ပေါ်မှာအမည်နေရာလိပ်စာရေးသား၍လဲလှယ်ခဲ့ရတယ်လို့သိရပါတယ်။ကျွန်တော်တို့ဝင်လဲတာဝင်လဲတော့ကကျွန်တော်တစ်သိန်းကြီးတော့ကျွန်တော်တို့ကိုင်းလာတယ်။ဒါပေမဲ့တစ်သိန်းကြီးတော့ကျွန်တော်တို့လဲလှယ်ကိုမရခဲ့။ဒါပေမဲ့တရတယောက်ကိုတရပဲရတော့ဒါကတော့ကျွန်တော်တို့ဒါတစ်မျိုးလုံးကိုင်းသေးခြင်းနဲ့ဆန္ဒနဲ့ဒါလည်းဒီဘက်ကငွေပြွက်ချက်တော့ပြသလိုက်ပါမယ်။မြမစီးပွားရေးဘဏ်ခွဲကနေဗိုလ်ချုပ်ဆန်းပုံပန်းငွေစက်ကူတထောင်နဲ့များလဲလှယ်တဲ့နေရာအနီးမှာလုံခြုံရေးရဲတပ်ဖွဲ့များကလုံခြုံရေးရယူပေးနေတယ်လို့လည်းသိရပါတယ်။မြရီမြို့မှာပြည်내လွှတ်တော်ကိုယ်စားလှယ်တအုပ်ကလည်းဒီဇင်ဘာလအတွက်ရရှိတဲ့လဆောင်ငွေချက်၅သိန်းကိုဗိုလ်ချုပ်အောင်ဆန်းပုံပါတဲ့ကျပ်တထောင်နံနဲ့လဲလှယ်ပြီးတဲ့နောက်ဇန်နဝါရီလ9ရက်နေ့မှာအများပြည်သူတို့လူဒန်းခဲ့တယ်လို့သိရပါဗျ။မြရီမြို့မှာပြည်သူများအားတအုပ်ကိုတရွက်စီဝေငှလူဒန်းပေးခဲ့တာဖြစ်ပါတယ်။ရခိုင်ကတော့ဗိုလ်ချုပ်အောင်ဆန်းပုံပါငွေဆက်ကူများအနေနဲ့တစ်ကျပ်တန်၊၁၀ကျပ်တန်၊၅ကျပ်တန်၊၁၅ကျပ်တန်35ကျပ်တန်85ကျပ်တန်100ကျပ်တန်များအနေနဲ့ထုတ်ဝေခဲ့ပြုရလို့သိရပါတယ်။ယခုဗိုလ်ချုပ်အောင်ဆန်းပုံပါကျပ်တထောင်နံငွေစက်ကူများကိုဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့ကတည်းကတရားဝင်ထုတ်ဝေခဲ့တာဖြစ်ပေမဲ့အစိုးရရုံးပိတ်ရတဲ့ကြောင့်ဒီနေ့ဇန်နဝါရီလ9ရက်နေ့မှသာဖြန့်ဝေပေးခဲ့တာဖြစ်တယ်လို့သိရပါတယ်။2020နှစ်သစ်မှာအာအင်အသက်စိတ်သက်လူသက်နီလန်းသစ်တွေနဲ့ငင်းချဲလုပ်ငန်းစဉ်အကောင့်ထဲပေါ်ကြဖို့ RCSS SSA ဥက္ကဋ္ဌဗိုလ်ချုပ်ကြီး Jurassic တိုက်တွန်းတဲ့ဆွေးနွေးတဲ့ကိုတင်ဆက်ပြပါမယ်။2020နှစ်သစ်မှာအာအင်အသက်စိတ်သက်လူသက်နီလန်းသစ်တွေနဲ့ငင်းချဲလုပ်ငန်းစဉ်အကောင့်ထဲပေါ်ကြဖို့NCA လက်မှတ်ထိုးထားတဲ့အဖွဲ့တွေကို RCSS SSA ဥက္ကဋ္ဌဗိုလ်ချုပ်ကြီး Jurassic ကတိုက်တွန်းလိုက်ပါတယ်။ဇန်နဝါရီလ9ရက်နေ့ကနေပြီးတော့ရှိ Horizon Lake View Hotel မှာကျင်းပပြုလုပ်ခဲ့တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်လက်မှတ်ရေးထိုးထားသောတိုင်းဒေသနှစ်ကိုင်အဖွဲ့အစည်းများ NCA S EAO ရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်ဖွဲ PPSD စီဝေးမှာညီကုန်းချုပ်မေကုန်းပြောကြားမှာ PPSD ယာယီဖွဲ့ခေါင်းဆောင်လည်းဖြစ်တဲ့ဗိုလ်ချုပ်ကြီး US ကအဲ့လိုထည့်သွင်းတိုက်တွန်းခဲ့တာပါ။အကင်းမာဟုပူမမီဆိုတဲ့အတိုင်းအပြင်းရလေအောင်ငင်းချမ်းရေလုပ်ငန်းစဉ်ဆောင်ရွက်ကြမှာတဲအမှကိစ္စရများတွေကအစတတိခါအလေးပဲကိုင်းတွဲပြေရှင်းဆောင်ရွက်ကြမှာဖြစ်ပါလေ
ဒီနေ့ကနေ့တွင်လည်းညင်ချရဲ့လုံငန်းချီကိုကျိုးပန်းအပေါ်အထေပေါ်ဆောင်ရွတ်သွားကြပါလို့ကြောကြားသူပါပဲ၂၀၂၄လောက်မှာပြည်သူညီငယ်ညီလာခံ၂၁ရာစုပင်လုံစရုပ်ထအစီအွေကိုကျင်းပသွားနိုင်ရေးကျိုးပန်းဆောင်ရွက်မှာဖြစ်တယ်လို့လည်းဘိုးချုပ်ကြီးရွှေစစ်ကဆိုပါတယ် ဒီကနေ့နိုင်ခါတဲ့တော့ကချင်းအချင်းချင်းအတိုင်းဆောင်ရွက်ပြီးနောက်ကနောက်ဆက်တဲ့တော့ဒီတော်သူညီချင်းရဲ့ဒီလာခါနဲ့ချင်းချင်းရဲ့ရှုပ်ပြီးတော့သံတမန်အစီအဝေးကိုကျင်းပသွားနိုင်ရေးကျိုးပန်းဆောင်ရွက်ရမှာဖြစ်ပါတယ် NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့အစည်းအနေနဲ့ဇန်နဝါရီလ10ရက်နေ့မှာကျင်းပမယ့်တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စက်ရေးသဘောတူစာချုပ် NCA အကောင့်ထယ်ဖို့မှုဆိုင်ရာညီနိုင်အစည်းအဝေး JICMCN တရားဖို့နေပြည်တော်ကိုရောက်ရှိနေရပဲဖြစ်ပါတယ်အခုကျင်းပမယ့်ရှေ့ချိန်မြောက် JICMCW ရဲ့အမှုဂျန်နရယ်လ29ရက်နေ့မှာစတင်စစ်ဆေးမှာဖြစ်ပြီးအမှုကိုရပ်ပေါင်း180အတွင်းအပြီးစစ်ဆေးမယ်ဆွဲတဲ့ရင်ကိုတင်ဆက်ပေးပါမယ်။ ရီဇာဟောင်းဖြစ်သူကကာမလိန်လယ်မှုနဲ့တရားဆွဲဆိုထားတဲ့တရုတ်ဆောင်မိုးအောင်ရင်ရဲ့အမှုကိုလာမယ့်ဂျန်နရယ်လ29ရက်နေ့မှာစတင်စစ်ဆေးမှာဖြစ်ပြီးအမှုကိုရပ်ပေါင်း180အတွင်းအပြီးသက်စစ်ဆေးသွားမယ်လို့ရန်ကင်းမြို့နယ်တရားသူကြီးကပြောပါတယ်။ရီဇာဟောင်းဖြစ်သူခင်မြန်နိုးကတရုတ်ဆောင်မိုးအောင်ရင်ကို ကမလိန်လယ်မှုပုံမှန်410ခုနှစ်နဲ့တရားဆွဲဆိုခဲ့တဲ့အမှုနဲ့ပတ်သက်ပြီးမှုခင်းစီမံခန့်ခွဲမှုအစည်းအဝေးပြုလုပ်ခဲ့ကအမှုကိုရပ်ပေါင်း180အတွင်းအပြီးသက်စစ်ဆေးသွားမှာဖြစ်ကြောင်းနဲ့ဇန်နဝါရီလ29ရက်နေ့မှာအမှုကိုစတင်စစ်ဆေးသွားမှာဖြစ်ကအေဘီလ22ရက်နေ့အပြီးစစ်ဆေးသွားမှာဖြစ်တယ်လို့ရန်ကင်းမြို့နယ်တရားရုံးသတင်းပြန်ကြားရေးအရာရှိမြို့နယ်တရားသူကြီးဦးထွန်းနိုင်ဝင်း
ရိုးရှင်းတဲ့အမှုလို့သတ်မှတ်ပြီးတော့ရပ်ပေါင်း180အတွင်းမှာအပြီးစစ်ဆေးတော့မှာဖြစ်ပါတယ်။29ရက်ဒေါ်လာ2020မှာဒီအမှုကိုစတင်ပြီးတော့ကြားနာစစ်ဆေးပါမယ်။22ရက်လေးလ2020ရဲ့နေ့မှာအပြီးသက်စစ်ဆေးဖို့တို့အတွက်ကျွန်တော်တို့ဆုံးအစည်းအဝေးနှစ်ဖက်ညှိနှိုင်းပြီးဆုံးဖြတ်ထားပါတယ်။ဒါအပြင်နောက်ယုံချင်းကိုဇန်နဝါရီလ18ရက်နေ့ကိုပြန်လည်ချင်းဆိုပေးခဲ့ပြီးအဲဒီနေ့မှာတော့အပိသက်အကျိုးညှိနှိုင်းအစည်းအဝေးပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။အမှုနဲ့ပတ်သက်ပြီးလက်တတော်မှာတရားလိုဘက်ကနေလိုပြသက်တေ3ဦးတင်ပြထားတယ်လို့လည်းသိရပါတယ်။တရုတ်ဆောင်မိုးအောင်ရင်ကိုတရားစွဲဆိုထားတဲ့ပုံမှ418ဟာလိမ့်လည်မှုပုံမှဖြစ်ပြီးဘယ်သူမှဆိုလိမ့်လည်မှုကိုကျူးလွန်ရင်အဲဒီသူကို3နှစ်အထိထောင်နဲ့တမျိုးမျိုးဖြစ်စေငွေဒဏ်ဖြစ်စေဒဏ်တစ်ရက်လုံးဖြစ်စေချမှတ်ရမယ်လို့ကျားသက်ကြီးဥပဒေမှာပြဋ္ဌာန်းထားပါတယ်။အလဲပယုတ်တန်ညာဝန်ရည်နေကိုတင်ဆက်ပေးကြတာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မင်္ဂလာရှိတဲ့ညချမ်းလေးဖြစ်ကြပါစေရှင်။